ကျွန်တော်အင်မတန်မှဆိုခြင်းနဲ့တခြင်းတို့ဒီတစ်ခေါက်ဆိုရပါတယ်ကျွန်တော်တည်ဆုံးမဲ့တခြင်းကိုရုတောင်ပေါ်ရှမ်းကလေးဆိုတော့တခြင်းပြပါတယ်အဲ့ခြင်းကိုနားဆင်ကြည့်ပါလို့ちょっと待って。